맹글아봐.닥터사사안닙뢰꾸렁닢막렁쥐강시고아투베윈부사이다ตองโซไลบาบี.มะเน่เพี่ยนปิ้วมะเน่เพี่ยนปิ้วลงเม렁จุนยิกานซีอีซีเวมาซีอาร์พีเอชกูอโซยายกูซาเจนเราดูอโซยายกูซา닥터사사가 အတူပြန်ဖို့အတွက်စာရေးတာတောင်းဆိုလိုက်ပါပြီအဲ့တော့ကျွန်တော်ထောက်ခံပါလေမြန်မာနိုင်ငံပြည်သူပြည်သားများလည်းထောက်ခံမှာကြားလဲမလို့ထင်ပါလေကျွန်တော်တို့အားလုံးဝိုင်းဝန်းထောက်ခံပေးကြပါဒါဒီကျွန်တော်တို့သွားခြင်းနဲ့ပထမခြေလှမ်းပါဒီတော့ကျွန်တော်အခုအားချင်းလွှင့်လိုက်တာပါဒေါက်တာဆဆာကုလသမဂ္ဂလူချုပ်ရေးကောင်စီအစည်းအဝေးမှာ တောက်စုတဲ့အချက်တွေကပထမအကြီးအသေးအချက်ကျွန်တော်တို့အားလုံးမျှော်လင့်တောက်တာနေတော့မြန်မာနိုင်ငံအရေးခင်းသည် AMLN AMLTAN ညဉ့်ညန်းစွာနဲ့အ мян ဆုံးပြီးဆုံးမှုတို့အတွက် Respond to Protect UNTECH Labu တို့အတွက်တည်ဝင်တောက်စုဖို့စပေးပို့လိုက်ပါပြီဆိုပြီးတော့တောက်တာဆဆာထုတ်ပြန်ထားပါပြီဒါဒီကျွန်တော်တို့တန်ကြီးတမန်ကြီးတို့အတွက် AMLN AMLTAN အေးကြည့်ပါတယ်အဲ့တော့ကျွန်တော်အကြီးရှိနေနေကြတော်သူများအားလုံးစုတောင်းကြပါ အသင်တို့သက်ဆိုင်ရာမပါတာတရားများအလိုက် suit တောင်းကြပါအလွန်အမတန်အရေးကြီးတဲ့တိုက်ပွဲပါမင်းနှင်ကြာရင်ကျွန်တော်တို့ရဲ့စိတ်ဆန္ဒပြင်ပြောင်းမှုတွေတာတကယ်ရှိရင်ကျွန်တော်တို့ရဲ့စိတ်ဆန္ဒပြင်ပြောင်းမှုတွေတာတကယ်ရှိလို့ငွေနဲ့မင်းကြီးကအလူသဘောတူလိုက်ရင်မင်းနှင်ကြာရင်အေလုံးကျော်ရင်ကောက်စီမှာရှိသောအဖွဲ့ဝင်6နိုင်ငံနိုင်ငံလုံးကစိတ်ပြောင်းသွားပြီးသဘောတူပေးလိုက်ရင်ကျွန်တော်တို့ဖြစ်ချင်သောငြင်းခြင်းသောကိစ္စ easy နဲ့ပြီသွားပါပါဧဒီတွေ့ကျွန်တော်တို့အပြည့်အဝထောက်ခံတယ်အားလုံးလည်းထောက်ခံပေးကြပါအားလုံးစီလုံးကြပါအချိန်ရတဲ့အချိန်လေးမှာအဲ့ဒါလေးလုပ်ပါမင်းနဲ့ပြင်လေဆန္ဒပြမြည့်သူများဧဒီကိစ္စကိုတောင်းဆိုကြပါကျွန်တော်တို့ဒီ R2B ကိုထောက်ခံကြအောင် CRPH အစိုးရရဲ့ကိုယ်စားလှယ်ဒေါက်တာတာတာတောင်းဆိုတာကိုကျွန်တော်တို့လူငယ်ရင်းကောင်းစီမှာကျွန်တော်တို့ပြည်သူတွေအားလုံးသသားတွေထောက်ခံကြအောင်မင်းနဲ့ပြင်အဲ့ဒီအသံသံတွေလည်းထွက်ဖို့လိုပါတယ် edit way ကျွန်တော်တို့အားလုံးစိတ်စံတာပြင်ပြရင်ကျွန်တော်ပြောသလိုပဲမြေတာကမ်ပိန်းပါဒီညအားလုံးဆူတောင်းကြပါဆူဆူနဲ့နဲ့ကိုဆူတောင်းကြပါရင်ထဲကဆူဆူနဲ့နဲ့ကျွန်တော်တို့53တန်းသောပြည်သူရဲ့အသံတွေဘဝညာအောင်ရောက်သွားပြီးမုနတ်မင်းကြီးကမหนีနိုင်တော့အောင်အဲ့ဒီမင်းရဲ့လုံချုံရင်ကောင်စီမှဖြစ်မဲ့အဓိကအဖွဲ့ဝင်19နိုင်ငံလုံးကငြင်းလို့မရအောင် စိတ်ပြောင်းသွားအောင်ကျွန်တော်တို့စာမွေးဖြည်တဲ့ခါကြရင်ကျွန်တော်တို့ဖြည်ကျွန်တော်တို့ဖြည်နိုင်တဲ့စာမွေးမျိုးကရရတယ်လို့မျိုးသူနည်းလည်းကောင်းပဲကျွန်တော်တို့အမှတ်ချက်တော်ဆီယမ်မအများကကျွန်တော်တို့အမှတ်ကောင်းကောင်းပေးဖို့စိတ်ကောက်တယ်လို့မျိုးကျွန်တော်တို့အလုတ်အင်တာဗျူးသွားရင်အလုတ်အင်တာဗျူးမေးတဲ့လူကကျွန်တော်တို့ကိုကျွန်တော်တို့တီတော်မီကွန်မယာကိုမေးဖို့ဆူတောင်းတယ်လို့မျိုးပြင်းပြင်းထန်ထန်စူးစူးနိမ့်နိမ့်ဆူတောင်းကြပါဒါကျွန်တော်တို့လိုချင်တဲ့တန်ရည်တမန်ရည်တိုက်ပွဲပါ အော်ရစားစားဂရည်တည်တယ်စရပီအဆိုးရဂရည်တည်တယ်ကျွန်တော်တို့ကုလားသမကကျွန်တော်တို့ရဲ့သူရဲကောင်းကြီးဦးမုံထွန်းဦးဂရည်တည်တယ်ကျွန်တော်တို့ပြည်သူတွေသန္တန်လေးထွက်ကြမယ်လမ်းပေါ်အခုထွက်လို့မရသေးရင်လည်းအင်တွေကနေဆူတောင်းကြပါလူတိုင်းလူတိုင်းငင်းဉန်းစွာတကယ်ပြီးကျင်နေပြည်သူတွေတောင်းဆိုနေသောအသက်တွေမပီးထပ်ပြီးမပီးဆုံးစီရအောင်ကျွန်တော်တို့သူရဲကောင်းတွေထပ်မလူကျင်ရအောင်ကျွန်တော်တို့မျက်ရည်တွေထပ်မကြရအောင် အဲ့ဒါဒီအလုံးအံတန်ကောင်းသောအဖြစ်ပါကျွန်တော်တို့အစ်တာကိုပဲတောင်းဆိုပါမင်းပြင်းလို့ချိုရင်းကောင်းစီမှာအစ်ဒီမှာရှိသောနိုင်ငံဆက်ကနိုင်ငံ25နိုင်ငံကလူကြီးမင်းများစိတ်ပြောင်းသွားပြီးကျွန်တော်တို့အားလုံးကိုပဒံနဲ့ထွက်ပြီးထောက်ခံလိုက်ရင်ကျွန်တော်တို့ရင့်တာအောင်ဝယ်ရပါပြီအစ်တာကျွန်တော်အရေးပေါ်ချက်ချင်းလောက်ထုတ်လွှင့်တာပါအားလုံးကိုလည်း share ပေးကြပါမင်းပြင်းလည်းကျွန်တော်တို့ညာလမ်းပေါ်မှာညီရင်းချမ်းတွေပဲအတူတူပြိကိစ္စကိုပဲတောင်းဆိုပါ それとボディ CRPH がကျွန်တော်တို့အစိုးရကတောင်းဆိုတာကိုကျွန်တော်တို့ပြည်သူတွေတသားတည်းထောက်ခံတယ်ဆိုတဲ့အကြောင်းကိုပြသပါ။အိမ်တဲမှာလည်းပြပါ။လမ်းပေါ်မှာလည်းပြပါ။အိမ်တဲမှာလည်းဆိုင်းဘုတ်ထောင်ပါ။ဒါကပါလုံးပြအောင်ပြပါ။ပြီးတော့ကျွန်တော်တို့ကုက္ခွေရဘာသာမြာအ lain စုစုနုနဲ့ရင်ထဲကနေဆူတောင်းပါကျွန်တော်လည်းဆူတောင်းပေးနေပါပါ။အားလုံးကျွန်တော်တို့အောင်းဝမယ်ရေဓောပဲအောင်းဝပါပါ။ ကျွန်တော်တို့အခုလောက်ရပါပြီကျွန်တော်တို့အစိုးရကိုကျွန်တော်တို့အပြည့်အဝထောက်ခံရအောင်မယ်အတူပြည်ကိုကျွန်တော်တို့ပါတဘာတဲ့တောင်းဆိုမယ်ကျွန်တော်တို့အစိုးရကကျွန်တော်တို့ကိုစားဒေါက်တာစာစာစာပို့လိုက်ပြီမြင့်တာရဲ့ရောင်ပြန်ပါကျွန်တော်တို့မြင့်တာတကယ်ဖြစ်ရင်85နှစ်ငန်းလုံးဆိပ်ပြောင်းသွားနိုင်ပါလေမိုးနဲ့မကြီးကသဘောတူပေးလို့တာပါအဲ့ဒီတော့ကျွန်တော်တို့ရဲ့မြင့်တာကံပိန်ဒီညတညလုံးစမယ်မနေ့ပြင်တနေ့ကုန်စမယ်ဒီအချိန်မှာ သူတို့စိတ်ပြောင်းသွားပြီအပြေရပြီညာဆိုရင်ကျွန်တော်တို့ပြည်သူတွေကျွန်တော်တို့လူကျင်တာတာရောက်သောလုပောင်နဲ့ငိမ့်ချန်သောလူအသက်များထပ်ပြီးမဆုံးရှုံးတော့ဘူးအားလုံးလုံလုံလောက်လောက်အေးအချမ်းနဲ့နေနိုင်တော့မှာပါအားလုံးစွတ်တောင်းပေးကြပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအားလုံးစွတ်တောင်းကြပါကျွန်တော်လည်းစားပြီးစွတ်တောင်းပါတော့မယ်မင်္ဂလာပါ